health fix ပရိသတ်တွေအားလုံးဝင်မင်္ဂလာပါရှင်ဒီနေ့မှာလဲလောင်းတို့ကျမ်းမာရေးနဲ့ပတ်သက်ပြီးတော့ပရိသတ်တွေအတွက်ကိုဘူးတူတရာရာကြာပြပြပို့ရှိပါရှင် အဲ့တော့လောင်းတို့အခုတွေ့နေရတာကတော့ဒီမျက်စိကျန်းမာရေးနဲ့ပတ်သက်လို့ပေါ့နော်ဒီအကြောင်းအရာလေးဆွေးနွေးမှာပါအဲ့တော့နီးပညာနဲ့ဆက်ဆက်တဲ့မျက်စိနဲ့ပတ်သက်တဲ့ကျန်းမာရေးအကြောင်းအရာထဲမှာဒီနေ့မှာဆိုလို့ရှိရင်တော့လောင်းတို့ကဒီမျက်စိရဲ့ပါဝါကိုလေဆာနဲ့ဖျောက်တယ်ပေါ့နော်ကုထုံးနဲ့ပတ်သက်ပြီးတော့မေးဖို့ရှိပါတယ်အဲ့တော့တချို့တွေကမျက်စိပါဝါသိပ်ပြီးတော့များတဲ့အခါမှာမျက
ပင်လာပါပင်လာပါဆရာဒီနေ့မှာတော့ဒီမျက်စိရဲ့ပါဝါဘောเนาะလေဆာနဲ့ဖြောက်တာအခုနောက်ပိုင်းဆိုလို့ရှင်ပို့ပြီးတော့ရွေးချယ်လာကြပါဘာမှမဟုတ်ဘူးဒီမျက်စိရဲ့ပါဝါလေဆာနဲ့ဖြောက်တဲ့အပိုင်းမှာပေါ့เนาะကြားဘူးလားတော့ပါဝါတော်တော်များများဖြောက်ရမျိုးရှိတယ်ကန့်တတ်ချက်တချို့ကြားဘူးလေဆိုတော့ဒီအတွက်ကိုဘယ်လိုကန့်တတ်ချက်တွေတရားဝင်ရှိလဲပေါ့ဆရာဒါလေးမေးချင်ပါတယ်ဟ
ခွဲစိတ်ပေးခြင်းဆရာတို့ဒီလေးစစ်လို့ခေါ်တယ်အဲပြီးတော့ဒီဟာတွေဘယ်ခါဆရာတို့လုပ်လဲဆိုတော့တကယ်လို့အေးကိုယ့်ရဲ့မျက်စိအထူးကိုဆရာဝင်ကဟိုလေးစစ်လုပ်တဲ့နေဆိုပြီးတော့ indication ဒီမျက်မှန်ရဲ့အထူကိုရှော့ချခြင်းနဲ့เนาะဒီမျက်စိပါပေါ်ရှော့ချခြင်းနဲ့ဒီခါမျိုးမှာတော့ပါတယ်ဟုတ်ကဲ့အဲ့တော့ဟိုညီမဆွေဆွေရမေးသလိုပေါ့เนาะဘာတစ်ချက်သတိထားရမလဲဆိုတော့အဲ့တော့ဟိုတရားတော့ဆွေဆွေရမေးပြောတာလုံးလို့ရတဲ့ဟာလေးတွေပေါ့เนาะအဲတခုဟိုသိရမှာပါလဲဆိုတော့ဒီလိုလှုပ်ရှားဖြင့်မျက်စိပါပေါ်ပျံပြီးတော့ပြောင်းလဲမှုရှိတာဒီအရင်နေပါတယ်အဲဒါပေမဲ့တစ်
နောက်တစ်ခုကကြတော့ဒီကိုဝင်တဲ့အမျိုးသမီးတွေပေါ့နော်ကိုဝင်တဲ့အမျိုးသမီးတွေဆိုရင်မလုပ်သင့်ဘူးပြီးတော့အာကလေးကိုနှုတ်ကြိုက်တိုက်ကျင်းနေတဲ့မိခင်တွေဆိုရင်မလုပ်သင့်ဘူးပြီးတော့နောက်တစ်ခုကမိမိမှာလိုမျိုးအနာကျက်တဲ့ဟာမျိုးဒီသူများပုံစံမဟုတ်ဘူးပေါ့နော်အနာကျက်နှီးတဲ့အနာကျက်နှီးတာမျိုးတွေနော်တချို့ကကြတော့လည်းဘယ်လိုလဲဆိုတော့အနာကျက်ရင်သူများတဲ့ပို့ပြီးတော့အတဘိုးတွေတက်လာတဲ့လိုမျိုးပေါ့နော်ဒီခီးလွိုက်တွေတက်လာတဲ့လိုမျိုးဒီလိုမျိုးတွေလူမျိုးဆိုရင်သူတို့မလုပ်သင့်ပါဘူးဟုတ်ကဲ့ပါနောက်တစ်ခုကကြတော့ဒီဆရာတို့ဒီမျက်ကြည်လွှာပြလို့တာဖြစ်တဲ့တကြောင်မျက်ကြည်လွှာမှာအနာဖြစ်နေတဲ့လူမျိုးတွေနော်အဲ့လိုမျိုးဆိုရင်မလုပ်သင့်ဘူးနော်မျက်ကြည်လွှာပါတဲ့လူမျိုးတွေနော်ဒီလိုမျိုးတွေဆိုရင်မပြုလုပ်သင့်ဘူးဗျအဲ့တော့နောက်တစ်ခုကဘာလဲဆိုတော့ရေယုံပေါ့နော်ရေယုံဖြစ်ဖူးတဲ့လူမျိုးဆိုရင်ဒီလိုမျိုးလှုပ်လိုက်တဲ့အချိန်မှာဒီဟာဒီပြန်ပြီးတော့ထလာတတ်တယ်အဲ့တော့ဟိုရေယုံဖြစ်ဖူးတဲ့လူမျိုးဆိုရင်လည်းကျွန်တော်ဒီလို history ရှိလားဒါလေးသိချာသိတင်တယ်เนาะကန်တက်ချက်တွေလည်းကိုယ်ပြည့်သွားပြီလုံးလို့ရပြီဆိုလို့ရှိရင်ဒီ treatment ကိုခံယူပြီးတဲ့အခါမှာဒီ after surgery အနေနဲ့ तू ဘယ်လိုမျိုးဂရုစိုက်တင်လဲဆရာဒီအပိုင်းလေးနဲ့ပြောပြပါဟုတ်ကဲ့အဲ့တော့ तू ကဒီ after surgery ဆိုရင်တော့ဒီဟာဒီဆရာတို့အခုနောက်ပိုင်းလည်းတော်တော်များလှုပ်လာကြတာပေါ့เนาะအဲ့တော့အဓိကကတော့ကိုယ့်ရဲ့အချိန်နေပြီးတော့ကိုယ့်ရဲ့ဒီ background medical history ပေါ့နော်ကိုငကိုမှာဘလို့ကိုရဲ့ကျန်းမာရေးအခြေအနေလေးတွေဘလို့ရှိလဲဥမာကိုဒီ diabetes ရှိတဲ့လူမျိုးလားเนาะအဲဒါမျိုးဆိုရင်တော့ပိုသတိထားရမှာပေါ့နော်ပြီးတော့အနာကျက်တာအဲသူများတဲ့နှေးနိုင်တဲ့လူမျိုးလားဒါမျိုးဆိုရင်တော့ပိုသတိထားရမှာပြီးတော့ကိုရဲ့ဒီ occupation ပေါ့နော်ကိုလုပ်တဲ့လုပ်ငန်းဆောင်တာတွေဒီလိုမျိုး infection ဝင်နိုင်တဲ့အနေအထားမျိုးရှိလားပေါ့နော်ဒီယောဂပိုးဝင်နိုင်တဲ့အနေအထားမျိုးရှိလားအဲ့တော့ဟိုလူတစ်ယောက်နဲ့တစ်ယောက်နဲ့တော့ဟိုပို့ပြီးတော့ give side ရမှာအဲလေးတွေကနည်းနည်းနဲ့ကွဲပြားခြားနာတာပေါ့နော်သူရဲ့ငကိုဟိုနောက်ခံအခြေအနေပေါ်မူတည်တော့ကွဲပြားခြားနာပါတယ်ဒါပေမဲ့အဓိကကောင်းတာကတော့ကိုယ့်ရဲ့မျက်စိအထူးတမားတော့ဆရာဝန်ပြောတဲ့အတိုင်းအတီးကြလိုက်နာပြီးတော့ပြုလုပ်ခြင်းအဖြစ်အဲဒီလိုမျိုး lipstick ရဲ့ကောင်းကျိုးအနည်းတင်ကိုအပြည့်ဝရရှိမှဖြစ်ပါတယ်ဗျ
Okay, Vasia. See, I could be your daddy, Messio Lisa, and a beer bon, or treatment and better beer. Baby, I be daughter, how could I move? Can you go to say good near to the power job? You're being same as a tea tower, eh? This is my item, I see. Okay, what is the matter? Okay, well, Dinicaro, Lano Mielongo, that Lisa treatment can you be your bon, or go your power, show me so in. Bloom your cellar de loo at this, or soon you be the apparition. The answer you be a fixed for Lily, this is my item, eh? Our health is caro, a best in the Nilani, Taujani, too. Madun, you get my jam, you disabini bari. Jarret, Tingly Duma, along to a Jushi, my jam, you disabini bari. ဒီနေ့တော့ဒီလောင်းနဲ့ပဲနှုတ်ဆက်လိုက်ချင်ပါတယ်။နောက်နေ့မှပြန်ဆုံပါအောင်မယ်နော်။ Bye bye. အခုပြသသွားတဲ့ Health Fix အစီအစဉ်ကိုပြန်လည်ကြည့်ရှုမယ်ဆိုရင်တော့ Pyone Play Application မှာကြည့်ရှုလို့ရတဲ့အပြင် Pyone Play YouTube မှာလည်းကြည့်လို့ရတဲ့အကြောင်းသတင်းကောင်းပါချင်ပါတယ်။ပရိသတ်တွေအတွက်ကျန်းမာရေးပိုင်းဆိုင်ရာအကြောင်းအရာတွေကိုအမြဲတမ်းတင်ဆက်ပေးသွားမယ် Health Fix အစီအစဉ်။